Hallelujah. အချိန်တိုင်းကောင်းကိုပြင်ဆင်ပေးတဲ့ဖျားရှင်နာမတော်ဒီကဘာဆက်ဆက်ပုံချပါစေ။ကျွန်မမေရီလန်မှာမိတ်ဆွေဟောင်းအယံဟောင်းမိတ်ဆွေဟောင်းမိတ်ဆွေတစ်တယ်နော်။ကျွန်မဒီမှာဆုံတွေ့ရတဲ့အခွင့်ကိုပေးတဲ့အတွက်ဖျားသခင်ကိုအထူးပဲကျေးဇူးတင်ပါတယ်။အာမင်။ Hallelujah.ဒီနေ့ထိတိုင်အောင်အသက်ရှင်ခြင်းအခွင့်နဲ့အထံတော်မှာမွေလျော်ရသောအခွင့်နဲ့နှုတ်ကပတ်တော်ထဲမှာကြီးရသောအခွင့် အမှုတော်မြတ်ထဲမှာဆက်လက်သွားလာရသောအခွင့်ဟာလေလုယာမျက်မှောက်တော်ထဲမှာအသက်ရှင်ရသောအခွင့်ကိုပေးတဲ့ဝိညာဉ်တော်ဖခင်ရဲ့နာမတော်ဒီကဘာဆက်ဆက်ပုံချပါစေဟာလေလုယာဒီနေ့ကျွန်မမေရီလန်ကိုရောက်တဲ့အခါမှာဟိုဘက်မှာလူငယ်သင်တန်းတစ်ခုရှိတယ်ဆိုတော့ရောက်တော့ရောက်ခိုက်မှာဒီနေရာမှာเนาะအချိန်ပေးပြီးမှကျွန်မကိုဒီအသင်းတော်မှာနှုတ်ကပတ်တော်ဝေမျှဖို့ရန်ဒီမှာမတ်တရက်ခွင့်ပ
ောင်းကျွန်မပြောချင်ပါတယ်ဘုရားသခင်ဒီအရောက်စီတန်းကိုဆက်လက်ကောင်းချီးပေးပါစေအာမင်ဆိုတော့ဒီနေ့ကျွန်မနှုတ်ကပတ်တော်အဖြစ်ဒီနေရာမှာကျွန်မအနေနဲ့ဝင်ငှဖို့ဒီနေရာမှာမတည့်ရချင်းဖြစ်ပါတယ်ဆိုတော့ကျွန်မနှုတ်ကပတ်တော်ကိုကျွန်မဝင်ငှချင်ပါတယ်ဒီနေ့ကျွန်မစဉ်းစားရင်းနဲ့ဒီမှာကျွန်မဝင်ငှချင်တဲ့နှုတ်ကပတ်တော်ကတော့အမြဲတမ်းစိမ့်လန်းစူပြေသောအတ္တဘုရားသခင်ကျွန်မတို့အတ္တတိုင်းမှာလိုချင်သောအတ္တဖြစ်ပါတယ်ဟာလေလုယာမေရီလန်ကိုကျွန်မရောက်လာတဲ့အခါမှာတစ်ပင်တွေအများကြီးတွေ့တာပဲနေရာတိုင်းမှာစိမ့်လန်းတယ်နော်တစ်ပင်တွေနဲ့စိမ့်စိမ့်လန်းလန်းလေးနော်ကျွန်မတွေ့တဲ့အခါမှာဘာပဲဖြစ်ဖြစ်တစ်ပင်စိမ့်စိမ့်လန်းလန်းလေးကိုမြင်တဲ့အခါမှာမျက်စိလည်းအေးတယ်ရာသီဥတုဆိုလို့ရှိရင်လည်း तू ကထိမ့်သိမ့်ပေးတယ်နော်အများအချိုးပြုတ်တယ်ဆိုတာကျွန်မတို့တွေ့ရတယ်ဆိုတော့ယုံကြည်သူရဲ့အတ္တမှာအမြဲတမ်းစိမ့်လန်းစူပြေသောအတ္တသည်သူတပါးအားကြရတဲ့အတ္တဖြစ်တယ်။ဟာလေလုယာ။စိမ့်လန်းစူပြေသောအတ္တဟာဘယ်လိုခေါ်လဲ။လူတွေရဲ့အမြင်မှာလဲဘယ်လိုခေါ်လဲ။စိမ့်လန်းပြီးတော့မှနော်စိတ်ချမ်းသာတယ်နော်စိမ့်လန်းယုံမြမကနော်ထိုစိမ့်လန်းနေသောအပင်တွေဟာအသီးများစွာသီးပြီးတော့မှလူတွေရဲ့အတ္တကိုကောင်းသောအသီးများနဲ့ကောင်းချီးမင်္ဂလာဖြစ်စေသောအတ္တဖြစ်တယ်။ဖယားသခင်ဒီကျမတို့ကိုအသီးသီးစေခြင်းသောဖယားဖြစ်တယ်။ဟာလေလုယာ။ကျမတို့အတ္တကအသီးတို့သည်သူတစ်ပါးရဲ့စားတဲ့အခါမှာချူသောအသီးဟာလေလုယာ။ကောင်းချီးမင်္ဂလာနဲ့ပြည့်ဝသောအသီးနော်။သူတစ်ပါးရဲ့အတ္တကိုကောင်းချိုးဖြစ်စေသောအသီးများသီးပို့ရန်ကျမတို့လောကမှာကျမတို့အသက်ရှင်ခြင်းဖြစ်တယ်။တခါတလေစဉ်းစားတယ်လောကကြီးရတဲ့နော်တမချန်းစာအရတော်၎င်းအချင်းနေအရရရတော်၎င်းဆိုးရုပ်တဲ့ဘက်ကိုဥတီပြီးမှသွားနေတာဖြစ်တယ်။ကိုရောဘာကြောင့်ဆိုးရုပ်တဲ့လောကကြီးထဲမှာကိုရောသားသမီးတွေဘာကြောင့်အသက်ရှင်ရသလဲလို့တခါတလေစဉ်းစားမိတဲ့အချိန်လေးလည်းအများကြီးရှိတယ်။နော်အထံတော်ပါမဆိုကျမတို့တချင်းဆိုပြီးမှဖယားရဲ့မျက်မှောက်တော်ထဲမှာမျက်ရည်ချကိုရောမြတ်တာတော်တွေခံစားပြီးမှဖယားမျက်မှောက်တော်ထဲမှာကျမတို့ပျော်ရွှင်စွာနဲ့နေတဲ့အချိန်ရအရန်ကိုပါလဲအခုတချင်းတစ်ပုတ်ရှိတယ်လေ Your presence is heaven to me. ကိုရောရဲ့မျက်မှောက်တော်ဟာကျွန်တော်အတွက်ကောင်းခင်ပါပဲတဲ့ Hallelujah. ကောင်းခင်ရဲ့အရာတာလေးနည်းနည်းတချို့တဝက်ကိုကျွန်တော်တို့ဒီနေရာမှာမြေဆန်းခံစားရတယ်။ဒါဆိုကိုရောစီမာဆိုရင်ဘလောက်ပျော်စရာကောင်းမလဲဆိုတော့စဉ်းစားစရာရှိတယ်။เนาะကျွန်တော်တို့အခုလူငယ်ဆရာတွေထဲမှာเนาะဖယားသခင်အခုအသုံးပြုတဲ့ worship ပိုင်းမှာဆရာထန်တော်ရဲ့တခြင်းနေကျွန်မတခါလေးဒီလိုပဲစဉ်းစားနေညီတချင်းညီရဲ့တချင်းနဲ့အမြဲတမ်းပါပါလာတဲ့အဲ့တချင်းတဲ့မှာဆိုကိုရောကိုချစ်တယ်နော်လောကရဲ့စီစဉ်ဥစ္စာထက်နော်ကိုရောကိုချစ်တယ်အရာခတ်သိန်းတို့ရဲ့အထက်မှာကိုရောကိုချစ်တယ်နော်တချို့တွေကြတော့ဒီလိုမျိုးဝေဖန်ကြတယ်အဲ့လောက်တော့ကိုရောကိုချစ်နေဘာလို့မြေကြီးပေါ်မှာနေလဲတဲ့ကောင်းကင်သွားပါလားတဲ့ဘာလို့မြေကြီးပေါ်မှာအသက်ရှင်နေတယ်လဲနော်ဆိုတော့ရှင်ပေါလုကဒီလိုပြောတယ်နော်ငါလောကမှာအသက်ရှင်ရင်မင်းတို့အကျိုးရှိတယ်တဲ့ငါကောင်းကင်ကိုသွားရင်ငါအတွက်အကျိုးရှိတယ်လို့သူကပြောတယ်ဆိုတော့မြေကြီးပေါ်မှာကျမတို့ကိုဖယားသခင်ထားခြင်းဟာလူတိုင်းအတွက်ရည်ရွယ်ချက်ရှိတယ်ဟာလေလုယာလူတိုင်းပေါ်မှာဖယားသခင်အကြံအစီတော်ရှိတယ်ဖယားသခင်ဒီကျမတို့အရောက်စီတိုင်းကိုအသုံးပြုတော်ဖယားဖြစ်တယ်ဒီနေ့နောက်ဆုံးသောအချိန်ကာလမှာဖယားသခင်ရဲ့နိုင်ငံတော်ထဲမှာကြီးမားသောရိတ်သိမ်းမှုနဲ့ဖယားသခင်ဒီလူတိုင်းလူတိုင်းကိုစုကျေးဇူးများပေးပြီးမှနှလုံးသားစံသားရှိသူတိုင်းကိုအသုံးပြုနေတော်ဖယားသခင်ဖြစ်တယ်။အရင်တော့ကကျွန်မထင်ခဲ့တယ်ဒီအလုတ်ကအမှုတော်ဆောင်နေအလုတ်ပဲလို့ကျွန်မထင်တယ်။နော်အရင်တော့က
အသင်းတို့အသင်းသားတွေဖြစ်မလားယုံကြည်သူတွေလဲเนาะအာဆရာတို့ဆရာမတို့တရားဟောတာเนาะတနင်္ဂနွေနေ့တည်းမှာလာနားထောင်တယ်တပတ်လုံးလုံးကျမတို့တို့အရန်ကောင်းကြည့်ဖြစ်တယ်ဆိုပြီးမှเนาะခွန်အားဖြစ်တယ်ဒါကြောင့်တနင်္ဂနွေနေ့တိုင်းဖယားကြောင့်မှလာပြီးမှခွန်အားလာယူတယ်ဆရာတွေဟောတာနဲ့တို့တပတ်လုံးတော့အသက်ရှင်ကြတယ်လို့တသက်ခံပြီးမှတို့ကိုယ်တိုင်ကျေးဇူးတော်ချီးမွမ်းပြီးမှပြောတဲ့စကားတွေကျမ
ကျွန်တော်တို့ရဲ့ဘဝကကျွန်တော်တို့ရဲ့ဘဝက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 ဘ
ကိုယ်တော်ကိုကိုးကွယ်တယ်ဒါပေမဲ့လောကမှာကျမတို့အသက်ရှင်နေထိုင်ခြင်းဟာဘာကြောင့်လဲဆိုတော့ကျမတို့တဦးတယောက်ချင်းစီတိုင်းအတွက်ဖခင်သခင်ထားသောအကြံစီတော်တစ်ခုစီစီတိုင်းရှိလို့ဖြစ်တယ်ဟာလေလုယာကျမတို့အသက်တာဖခင်ကကောင်းသောအသီးများဝေစားပြီးမှစိမ့်လန်းဆိုပြေသောအသက်တာနဲ့လောကမှာအသက်ရှင်ပြီးမှမိမိအသက်တာအတွက်တော့၎င်းသူတစ်ပါးအတွက်တော့၎င်းကောင်းချီးမင်္ဂလာဖြစ်ဖို့ရန်ကျမတို့ကို
Then look at my block chimara ministry jirigo look at the lesson of Poma, soupy mama hobo. Then yet this are she chimboma soupy mapsed. Hallelujah. This are she chimboma, tadu, this are she denga gonglu, soupy mapsed. That's a mulo tomorrow in the long tarema. Payata candy, do ye nanga not dwet. Ba winter tepe tatalesura, mimi in the long tarema, payan nanga not dwet. Sheet or winter, tamamolo shay, pale, santa. ในลงตาเดมาจมารุชาพุยบ่อย่างยีจีเดพยานายงานเนาะตั่วงาพยาบาลุ่ชินเสยชีตะเนาะตะคาตะเลมาจมารุเนลงตาเดมาชีตอสันดะติจมารุตั่วพยาทะคินขอตอขอจินติยะผิดไหนจมารุรอสังฆาสะรงว่าเสียเรนอกมาอกงชอกไลเดเลยเนาะเตยฮงเซซุแลตั้วไลเนาะซันนิสกูรอไม่ตินบูบ่ฮัวฮงเซซุยแลตั้วไลฮูมาอตุบะซุยแลตันซีบีป่าตั้วไลจมารุบาลุ่โลบาลุ่ยะมางูไม่ติอยู่ลูกก็รออมุรอสองเบเลยเตยฮอซุยฮอไลวอร์ชิปอูซองซุยแลอะชะไลติไดเนาะฮูตั้วไ
Mashida. No, praise and worship, Usama, so no, so Amali, a chow, so me. No, but out the Chimama Sutada. Chima Nama, the chin soda that the yaw, I'm yet a mata yadeli. But the chin soda, let's go to Tuli Pioya. Do what the chin sama, Chima Noga, like went up, shed. Praise and worship, my little power. Dabi met Chima Tide. No, Dabi met Bolo Cole. No longer a trim and a payata can animate Chima Sakapio at the Kushi. Praise and worship Usang Boyan, simple one matter yet there come. Then go then worship leader Lomatama Bane. Worship Balo Tamabad. Go where to Shabbat. How did Chamago worship leader Sura Nene, leader Sura, Gonsang Sura, Sakasu Balaron, Nene Tawin Chi the Lulu, leaderly, go where Tanya Romulo. Damn it! Pupit Bo, Chama Yau de Kama. Kurogo sing along now a trim at go quare at Kama. Payam Yamout or Tayo la Bima. Janet Sha, ah, loa. Paya the king are down with you, Bima. Payam Yamout or Emma. Am yet and pure with or worship go away to my bowing hair up to the Hallelujah. Dolo Dalo Mobu. Worship Usang Dodu. Music Dika Dodu. Backup singari. Ah, lo no, name a website. The Gerano, the Kalo, my sheet, or do a cheese on my angels on the worship pop shit. Hallelujah. Payata can be simmanto, Google to Miago Light Shadow, payap shit. So, Matata tenet to my bowing gave out. Dabby met, Kuro, to my suit down it. Tomorrow, Tepo, be my Kuro, suit Jesu beat it. So nine door duty. Tomorrow, Tepo, be my daughter, music the Mari.
worship ministry ကို အောင်ဘယ်ကောင်းချီးပေးပါလို့ ကျမတို့ လူငယ်မှာ ရှိခဲ့တဲ့အချိန်တော့ ကျမတို့ ဆုတောင်းခဲ့တာတွေကို သတိရတယ် ဒါပေမဲ့ ဖယားသခင် ကျမ နှလုံးသားထဲမှာ ကျမ နဲ့ သက်ဆိုင်သော winter လေးတစ်ခုကို လာထည့်ပေးတယ် အဲ့ဒါပါလဲဆိုရင် လူတွေကို တမာတရား တုံသင်ပေးခြင်းသော နှလုံးသား ကျမ အမြဲတမ်းရှိ ကျမ ရဲ့ခေါ်ခြင်းတရားက teach my people true ငါရဲ့ လူတွေကို တမာတရား သင်ပေးပါ ဒါကြောင့်ကျမတို့တယောက်ရှိသည်ဖြစ်စေနှစ်ယောက်ဖြစ်သည်ဖြစ်စေနှုတ်ကပတ်တော်သူတို့နဲ့ဆွေးနွေးတာကျမသာအားပြောတယ်တယောက်ယောက်ကနှုတ်ကပတ်တော်လာမေးရင်ရှင်းပြခြင်းနဲ့နှလုံးသားရှင်းလင်းသွားစေခြင်းနဲ့နှလုံးသားဒီထဲမှာစံတကလေးရှိတယ်ကိုတော်ဒီစံတဟာကိုတော်ပေးတဲ့စံတကျမအတွက်ကိုတော်ခေါ်ခြင်းဖြစ်တယ်ဆိုရင်ကြီးထွားစေပါဆုတောင်းတဲ့အခါမှာအဲ့နှလုံးသားစံတလေးကတပြေးပြေးကြီးထွားလာပ
ကျွန်တော်တို့ရဲ့အသက်တာမှာလေကျွန်မပြင်ဆင်လာတဲ့တရားဟောခြင်းနဲ့အခုပြောနေတာနဲ့နည်းနည်းလွဲနေတယ်ဒါပေမဲ့ဝိညာဉ်တော်ဦးဆောင်နေလို့ကျွန်မယုံကြည်တယ်ဆိုတော့တခါလေးမှလေငါတို့ဖျားခေါ်ခြင်းပါလေလို့အသင်းတို့အသင်းသားတွေထဲမှာတော့၎င်းလောက်တော့လောက်ခြင်းနဲ့ဘာလို့ရမှမသိတဲ့သူတွေရှိတယ်တယောက်ယောက်ကိုအားကြရတော့မလို့လို့เนาะတချို့ကရေဟတ်ပုံခီးတွေပါတယ်အားကြတယ်เนาะ သူရဲ့ပိုစတာတွေဖြုတ်ပြီးမှဟိုဆရာရဲ့ခေါင်းကိုဖြတ်ပြီးသူ့ခေါင်းကတ်ထားတဲ့သူတွေကလည်းရှိတယ်။အာအေးဝင်ကလေးဆရာလေး။ဆိုအားကြတာပေါ့နော်။သူ့လို့ဖြစ်မလား။သူများစီကိုကြည့်ပြီးတော့မှလည်းကိုယ်ခေါ်ခြင်းတရားကိုမရှာပါနဲ့။ဖယားသခင်လူတိုင်းအတွက်တည်တံ့လန်းတစ်ခုစီပေးထားတယ်။ဟာလေလုယာ။သင်ဟာဘသူနဲ့မှမတူဘူး။သင်ဟာသင်ပဲ။ဖယားသခင်သင်ကိုတယောက်တည်းလောကမှာဖန်ဆင်းထားတာဖြစ
ပြီးတော့ဖျားသခင်ကမင်းတာကိုအကျွေးရောက်တဲ့အခါမှာတဲ့ထွမြောက်ကြံခန်းကြီး၃မှာ မောရှိတဲ့အရွယ်ရောက်တဲ့အခါမှာတဲ့ထွမြောက်ကြံခန်းကြီး၃မှာမောရှိတဲ့အရွယ်ရောက်တဲ့အခါမှာတဲ့မိမိအမျိုးသားချင်းရှိရာကိုကြီးရှုမယ်လို့သူသွားတယ်တဲ့သွားတဲ့အခါမှာပါတွေ့လေဟေဘရဲလူတယောက်ကိုအဲလူတယောက်ကရိုက်တာကိုတွေ့တဲ့အခါမှာသူနှလုံးသားထဲမှာမခံနိုင်ဘူးငါလူကိုဆိုတဲ့ကာကွယ်ခြင်းနဲ့နှလုံးသားသူထဲမှာရှိအဲ့ဒီအရာသူ့ရဲ့ခေါ်ခြင်းတရားသူမသိဘူးနှလုံးသားထဲမှာဒါကြောင့်အ
ဖျားသခင်အတွက်လူမနေရာမှာကျမတို့ပါဝင်ခြင်းနဲ့ဆိုရင်နှလုံးသားထဲမှာဖျားနိုင်ငံတော်အတွက်တောင့်တနေရာလေးမှာငါပါစိတ်အားထက်တယ်ကလေးတွေအတွက်လားတချို့တွေကအမျိုးသမီးတွေအတွက်နော်တချို့တွေကအဖိုးကြီးဖွားကြီးအတွက်တစ်ခုခုခံစားနေတာရှိတယ်သင်ကိုဖျားသခင်ခေါ်တာဖြစ်နိုင်တယ်ဟာလေလုယာဟာလေလုယာဟာလေလုယာ ကျမ်းစာထဲမှာအများကြီးရှိပါတယ်ဒါမနေ့ညကကျမလူငယ်တွေစီမှာဝင်ငှခဲ့တဲ့နှုတ်ကပတ်တော်ဖြစ်တယ်ကျမပြောချင်တာကပါလဲဆိုရင်လူတိုင်းအပေါ်မှာဖခင်သခင်ကြီးစွာသောအကျံစီတော်နဲ့အသုံးပြုဖို့ဖြစ်ပါတယ်မိမိတို့နဲ့သက်ဆိုင်သောဝင်းချင်းဟာကျမတို့ရဲ့ mission ဖြစ်ပါတယ်ဖခင်သခင်ကျမတို့ကိုအသုံးပြုမှာဖြစ်တယ်အာမင်ဖခင်ရှင်နာမတော်ဒီကပါဆက်ဆက်ပုံချပါစေ Amen. Amen. So, အသက်တာမှာအမြဲတမ်းစိမ့်လန်းဆိုပြနေသောအသက်တာအပြင်အသက်ရှင်ဖို့ဘုရားသခင်လိုတော်ရှိတယ်အဲ့ဒီအတွက်ကျွန်မအချက်၃ချက်နဲ့ကျွန်မဝင်ခဲ့ခြင်းနားဖြစ်တယ်နံပါတ်၁ကျမ်းချက်ကစာလံခန်းကြီး၁အငယ်၁ကနေ၃ဖြစ်တယ်ကျွန်မတို့အလို့ရတဲ့ကျမ်းချက်ဖြစ်တယ်ဒါပေမဲ့ကျွန်မပြန်ဖတ်ပါရစေမတရားသောသူတို့၏တိုက်တွန်းခြင်းတို့မလိုက်လူဆိုးတို့၏လမ်းတွင်မရက်မနေမထီမဲ့မြင်ပြုသောသူတို့
อติตีบ่ตั่วโจซาบิ่ญิ่ท่องนี่เสียไม่รู้หาเลลูยาอฉิงตันเนี่ยคํามาอติตีနိုင်เลยอาเมนสรุปตัวเยลูบ่ฉักกะบาเลยสรุปเนาะพะยาทะคินตั่วมิมิเยอัตตะตาโกตีตันอัตตะရှင်ตับไปมานกบัตเตยาดอเดมาม่วยเหลียวปีอัตตะရှင်ตออัตตะอฉิงตันရှင်ไม่ตีบาเนลูกပြောเสียเราไม่รู้เวเนอติตีลาတော့อัตตะဖြစ်ลาเลยฮาเลลูยา တချို့ကကောင်းတဲ့အသီးတွေတီးချင်တယ်လေအာငါလို့ကောင်းတဲ့အချင်းလှုပ်ချင်ငါခွင်းလှုပ်ချင်လိုက်တာအာဒါသာဖြင့်အသီးများရှိတယ်မလားနော်အသီးခံချင်လိုက်တာကြိုးစားမနေနဲ့ဘာလို့ရမလဲနှုတ်ကပတ်တရားတော်ကိုနင်းညာမပြတ်စင်ချာမတနည်းအပြည့်ဒီအရာဟာနှုတ်ကပတ်တော်ထဲ၌မိမိအသက်တာကိုခေါ်ဆောင်သွားခြင်းဖြစ်တယ်ဟာလေလုယာကျမနှုတ်ကပတ်တော်ကိုချစ်တယ်ဘာကြောင့်လဲနှုတ်ကပတ်တော်ဟာ ကျမရဲ့ချီရှင်မှာမိကွက်ခဲ့တော့ဖြစ်တယ်ကျမတွားရမယ်လမ်းကိုလင်းစေတယ်ကျမအားငယ်တဲ့အခါမှာထူမတဲ့အရာနှုတ်ကပတ်တော်ဖြစ်တယ်ဟာလေလုယာဖခင်ရဲ့စကားတော်တခွန်းကိုရတယ်ဆိုရင်အသက်တာတလျှောက်လုံးမှာအသက်ရှင်ဖို့အတွက်လုံလောက်တာဖြစ်တယ်ချက်တော်ကြီးကိုမှာတော့ဒါကြောင့်အချင်းနဲ့အရရတိုင်းမှာကိုတော့တခွန်းလောက်ပြောပါဟာလေလုယာ သူအတန်တော့တခုချားချင်းရကျမတို့ရဲ့အသက်တာကိုတပွားလာစွာတော့ပြောင်းလဲသွားစေတာဖြစ်တယ်။အာမင်။ကျမတို့ရဲ့နှလုံးသားကကိုရောစကားပြောပါ။ပြဿနာအခက်အခဲတွေကြုံတွေ့တဲ့အခါမှာလေပြဿနာအခက်အခဲကြောင်းတွေကိုမဆင်းစားဘဲနဲ့နှုတ်ကပတ်တော်ကိုစဉ်းစားတတ်တဲ့အသက်တာလေးရှိပြီဆိုရင်သင်ဟာလောကကိုအောင်မြင်တော်သူဖြစ်တယ်ချစ်တော်ကြီးကိုမှန်ပါ။ဟာလေလုယာ။ ဟာလေလုယာဖျားရှင်နာမတော်ပုံကြီးပါစေတခါလေတချို့သောလူငယ်တွေကျွန်မကိုပြောတယ်ဆရာမကျန်းစာဖတ်ရတာအရင်ပြင်းတယ်တဲ့ဖယင်းဖယင်းနဲ့ဘာမှလည်းနားမလဲဘူးတဲ့ပြီးတော့အိပ်ပျော်သွားတယ်ဖတ်တော့ဖတ်တာပဲကြိုးစားတယ်တဲ့ကြိုးစားပြီးမှဖတ်တယ်လို့ပြောကြတယ်ကျွန်မတို့ကိုအားပေးတယ်နှုတ်ကပတ်တော်ကိုဖတ်တဲ့အခါမှာနှုတ်ကပတ်တော်ကိုရေးသားသောတန့်ရှင်သောဝိညာဉ်တော်ဖယားနဲ့အတူတကွဖတ်တယ
babe, sao babe. The be met to jeta tato no copa dorema, jeta to tan shento winyanoga, labi a lolo de kama. Tomorrow yen the long tarema, a lee and in a winner and no copa doha. Tomorrow the bawa salon, the tata long to a conchiming lap, she said. That's a no copa dogo tomorrow. Joya the late tongue salo piomala, call it the toro chance alone on a patchable. The cho to atenorima, no? Jansa papu ya dwe, siarigani, passage in lolo, nilani, and yadi chabide. The nitta Jansa patchins, she de mala. Mapata de sai, a young cone, papitwarao. Met the catalitalo shale. The nil long, long, the old papi de lua, soupe me, so de a season ale shido. Jansa pata, su yabo to pata pitwa. Jansa pata, the nema, the cow people to pitwarily. So the papa in it. The Mahon Chan, Tong Chan, the Matit, the Mahon Chan, Tong Chan, the Matitan, Natchan, the Yako, Naka, Naka, Maman, Patoyen, Nico Nekama, the Olon Bimes, with a Yan Buelu Lupina. Ha, didn't my alum upon you, Naka, and only giant say, come, Pam. Don't you love my pamu, Sangakan? Suit Harley. The Palama Pamu, I can't don't sing a treat, then maybe the Nipma, my Bibe Nidome, no? So, now, so on. Mapalo ra ma phit taw bu so da pyai net the a khan ji paung 30 law ko ta kha de phat lai de ru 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 na phat phaya ba byo le so ra ma ya a lo phat ni ga ro jan sa ne tin pu we twa lai tin sia ji ait chin ne phit twa sa lan sia ga ba byo le so sa lan 139 ange 18 ma တရားတော်၌အံပွေတော်အရာတွေကိုမြင်နိုင်ပါမယ်အကြောင်းကျွန်တော်ရဲ့မျက်စိကိုဖွင့်ပါတဲ့ဟာလေလုယာဟာလေလုယာဟာလေလုယာကျွန်မအမြဲတမ်းစာကြောင်းတစ်ချောင်းကိုကျွန်မအမြဲတမ်းမမေ့နိုင်ကျွန်မဘုရားဖတ်လဲမသိဘူးကျေးဇူးတော်ချီးမွမ်းတာပါလဲဆိုရင်လောကမှာစာအုပ်တွေအများကြီးရှိတယ်တဲ့ဒါပေမဲ့သင်စာအုပ်ကိုဖွင့်တဲ့အချိန်မှာစာရေးသူတွေသင်ရဲ့အထက်မှာသင်ရဲ့အနားမှာရှိနေသောစာအုပ်တွေတမန်ကျမ်
ပညာတော်ကိုနားလည်နိုင်ဖို့ခက်ခဲပါတယ်
ကျဆတ်တအုံးလုံးကိုနားလဲပြီးဆိုတဲ့လူမရှိတော့ပါဘူးလောကမှာဒါမဲ့တမချမ်းဆောက်ကိုကျမတို့ဖွင့်တယ်မှာကိုရောကိုရောရဲ့နည်းနည်းတော့အရှာမြင်နိုင်ပါမယ့်အကြောင်းအကျွန်ုပ်ဝိညာဉ်မျက်စိကိုဖွင့်ပါလို့စာရေးသားတော်သူကိုကျမတို့ခေါ်ဖေးပြီးမှကျမ်းဆောက်ကိုဖတ်တဲ့အခါမှာဒီနှုတ်ကပတ်တော်ဒီကျမတို့အတ္တမှာအတ္တအနေနဲ့ဝင်လာတာဖြစ်တယ်ဟာလေလုယာထိုအရာဒီကျမတို့အတွက်ဝမ်းမြောက်
sound at Yam Yam Yaswa shit. W. May, just some up at the Naro de Logan and Massa Mene, Logan at Tita and Tita Lopio de Kama, no, the Beloka Logama shit at the engine and Mapamati Abulo Masulobu. Turoya chin chanchi along so Naro Temam Hope and Turoko Naroga Payasima, Sweco Labo to a Sobima, Payat to a Tita and the Shimpima, no cupat dogo, win you know your print ya chin at die, tomorrow no cupat or emma, nice shout at the shin, neat and chinti. ยาสวดตัวอธิโกตีตัวตัดตับเสร็จเลยฮาเลลูยาเอเมนฮาเลลูยาแต่คราวนี้ทุกคนงงๆว่าสวยฮ่าสิ่งเช่นนั้นเนาะที่ขันตัดเช่นนั้นเนาะตัวมีอาชีพที่โอ้กูมีอาลุจัตหาเราฮาเลพิเช่นนั้นเนาะเชื่อไหมเชื่อเราก็กูอาเมียตบิเม่นกบัดโตเทมาเป็นวิญญาณเนาะยาลัมพิอาหมู่เนี่ยตัวบิเม่อัตชินลาเรคามาจมัดปาฟัดเช็ดเดลูเราไม่สู้โลบุตบิเม่พยายามที่จะพิชิตพิชิตพิชิตเนี่ยปูส่งจินเจสุกุโรตีตาสวดจมัดขันซายาดับเสร็จเลยเช็ดตอนนี้
cuma lo tu ya, no. Jeremy naga di jan, kanji sekone duriya aje. Ati ti do atat tahu cuma lo di ni ama. Prophet Jeremy jan sahre ma cuma lo tu ya. Angin kone nasi ko cuma pame. Tawra payago kosa do tu, tawra payago mimi kosa ya jang pisi do tu di kongci mingla ko kan ado tu pisi. Tahu tu di ka Yesi do ayanai sayu, minama ami pisi ada pisi. Budo asin ya jang omati, ayu manyono mukang do kalanai soyin siam siwe, asin ya ati ko tida do apine tu. Anye seilambi ati tido atata palu atata le suro. Tawra payago mimi kosa ya cao amyeran thata todu atata ha. Amyeran seilando ati tido atata apsete. Hallelujah. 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 Dekatale ma, cemaru atata ma. No? Soye mure, dekale keke mure, tama cemaru congtui reka ma. Ngaku kunyi me tua badule surago. Lu apsi apuan sipsi se. No? Cemaru syapui tajabar. Nampak kalau ini di niaga ni melatapu, melatap itu tu apa yang mahu? Payah tak ini cuma rogo kongdo ati di tisu cina tu. Nasi gane masa cina caw lara suragu tisu cina apa sih? Hallelujah. Tawra piago kosa cina atat sama cuma rogo. Akhirnya macam yang mahu akhirnya niaji cuyar. Jangan sama apa piole, no? Mukaudo kala naik lu piole. Mukaudo kala le cop cayar. Dodo le tawra payah masa me. Hallelujah. Payat kini ngaya kuasa ya jumpsit. Kau kini mesti ko pansino payah ngaya payah jumpsit. Hallelujah. Tuko kuasa cina cuma lo atasnya kama. Payat kendi kau pada kala nabi waswa cuit do payah jumpsit. Siapa nama roka bahasa saya bongci bahasa. Amen. Hallelujah. Hallelujah. Tara payat di kuasa ya kau song do payat kendi. Cuma tak kau ayat mita suatu susi. Mana time mabiat. No, alau tuan me, cang tuan me, let tuai biro ma. No, kamu ya go tangrap piane, alau kurau go kosalo. Topiu len sini nama me, kurau me nama re sekata ini mu jari sekapa. Mana time ma tangrap piane, mimi piu ya me mu ya sekata deh mita zut susi. Cuma terus ya, amnyaji tenju ya, terus muro sauni mahu. Nyai oh, terus payau dek kosata pala. Terus lau sauni cene anile, terus bawa terus le nengan cama nijarai dure. Itu orang tua ni, bayi semua ni macam ni orang tua ni, budak senyau ni, mukang ni kalah jauh ni, dua tu ni, pasal tak ni budak senyau, lo yang mana mati ya benar, kita nak kaki jari mac, cium cium ni, wangi cium ni, nampak mac, awam cium ni, bosan bosan ni, tarap piaga kuasa tu orang bersedia, Hallelujah, Hallelujah, tarap piaga kuasa tu atas tadi,
ဟာလေလုယာနောက်တစ်ချက်ကိုကျွန်တော်တို့ကြည့်အောင်ရေစကြေလအနာဂတ်တိကျမ်းခန်းကြီး58ခုနှစ်အငယ်7နှစ်နော်ဒါကတော့တခန်းလုံးဖတ်မှကျွန်တော်တို့နည်းနည်းသဘောပေါက်မယ်မြေကမ်းနာနှစ်ဖက်၌စားစရာကောင်းသောအပေအမျိုးမျိုးပေါက်ကြလိမ့်မည်အရွက်လည်းမညိုမနွမ်းရအသီးလည်းမပြတ်ရနောက်တိုင်းအစင်နုသောအသီးကိုသီးလိမ့်မည်အเจ้าမူကားထိုရည်သည်တန့်ရှင်းရထားနာတွေကထွက်သည်အသီးသည်စားစရာဘုဖြစ်အရွက်သည်လည်းအနာရ
ကျွန်တော်အရာတွေမှာကျင်းတဲ့ရောင်ရဲခြင်းဘယ်တော့မှမရှိတော့သူဟာအမြဲစိမ့်လန်းခြင်းနဲ့အတိရွယ်ဝေစာပြီးမှသူတို့ဘာအတွက်ကောင်းခြင်းမင်္ဂလာဖြစ်တော့တတ်တာဖြစ်တယ်ရေစစ်ကြည်လာလေးစခုနှစ်မှာပါပြောလဲဆိုတော့ အတောင်တထောင်သွားလို့ပြောတယ်။သူအတောင်တထောင်သွားတဲ့အခါမှာအဲ့ဒီမြေရှည်တွေခြေမျက်စိလောက်မှာမိတယ်တဲ့။အတန်တော်ကပြန်လာတယ်။နောက်ထပ်အတောင်တထောင်သွားစမ်းပါဦး။သူဆက်သွားတယ်။ခါးထိရောက်တယ်။ခါးဆိုတော့လမ်းလျှောက်ရတာနည်းနည်းခက်ပြီနော်။ကျမတို့ရေထဲမှာနေတယ်ဆိုရင်။ဒါပေမဲ့ဖယားသခင်ဆက်ပြောတယ်။ဆက်ပြီးမှအတောင်တထောင်ဆက်သွားပါတဲ့။ ရှင်ဘတ်တိရောက်လာနောက်ဆုံးမှသူမကူးနိုင်တော့မြေရဲထဲမှသူမျောပြီးမှသွားတဲ့အခါမှာမြေကန်းနာနဲ့ပေးမှာအတီးအရွတ်ဆုံးလင်းခြင်းနဲ့စိမ့်လန်းဆူပြေးခြင်းအရွတ်ဟာသူတို့ဘာအနာရောဂါငြင်းခြင်းဟာလေလုယာအတီးဟာနှုတ်ပြီးမှခြိုတော့အတီးမြေကန်းနာတလျှောက်မှတွေ့တယ်ဆိုတော့ယူပါယုံသူရစဉ်းစားချင်းတဲ့အခါမှာပလင်တော်တွေကနေစီးထွက်တော့မြေရှိဟာတချို့နှုတ်ကပတ်တော်လို့ဘာသာပြန်ကြတယ်တချို့ကဝိညာဉ
ဝိညာဉ်တော်ဖြစ်စဉ်နှုတ်ကပတ်တော်ဖြစ်စဉ်ဝိညာဉ်တော်နဲ့ပြေဝချင်းနဲ့နှုတ်ကပတ်တော်နဲ့ပြေဝချင်းလက္ခဏာတူတာပဲကျမ်းစာမှာမဟုတ်လားဆိုတော့ဘုရားသခင်နဲ့ပတ်သက်သောအရာတွေမှာတခါလေကျမတို့ကချိန်မျက်စိလောက်ရောက်တာကိုချိန်နဲ့နေတဲ့သူရှိဘုရားသခင်ကစက်ပြောတယ်စက်သွားပါဦးတချို့ကဒုက္ခနဲ့မှချိန်နဲ့တယ်ခါနဲ့ရောက်တဲ့သူကတော့เนาะငါကုန်သိတယ်เนาะအဲဥမာကျမ်းစာတင်တန
ကျမတို့ကတော့ဒီမှာကျမဝေငှချင်တယ်လို့ပြောရင်ဟာကဲတင်ချင်းသိပြီးသားပဲခဏခဏတက်တာမလို့တော့ဘူးငါသိပြီးသားဒါခါလာဒူကောင်းလာတနည်းရာရောဖြစ်မှာကျမစိတ်ထဲမှာလေကျမပြောမယ်နော်ကျမကဲတင်ချင်းရပြီကောင်းကင်နိုင်ငံရောက်မယ်ဆိုတာအရန်စိတ်ချတယ်ကဲတင်ချင်းရပြီဒါပေမဲ့ကဲတင်ချင်းတင်တန်းတိုင်းမှာဟိုတင်တန်းတိုင်းဆိုတာက အတင်းတော်မှာပဲဖြစ်ဖြစ်မဟုတ်တင်တန်းနေကဲမနေရှိတယ်ဆိုရင်အာကဲတင်ချင်းတော့တိပိတာဆိုခဏအိတ်လိုက်မယ်မရှိဘူးကျွန်မကဲတင်ချင်းတင်တာဒီလက်ကိုလဲဆရာဆယ်ပေးရကဲတင်ချင်းတင်တာပေးတာပဲဖယားရဲ့ကြီးမားတဲ့မြစ်တာတို့ကိုကျွန်မခံစားတယ်ထိုင်တဲ့အချိန်တိုင်းမှာဟာလေလုယာဖယားမျက်မှောက်တော်ခံစားတယ်ဆိုတော့ဖယားသခင်နဲ့ပတ်သက်သောနေရာတွေမှာမကူးနိုင်လောက်အောင်ဖယားသခင်နဲ့နော်ဝိညာဉ်တော
Hallelujah. Xiang ye tin tin chin ma shi bu ha nga ti lao so chin na ba bi nga ti lao dong lou bi be nga ti lao so chin na ba bi ko ro ma hou te bu ko ro ba lou se chin te de le hallelujah ko ro a shin ne te ma tu de ko ro pha ya ba lou se chin de le na sa to ba de di niya ma elia ne elisha ko chuma a mye dan tadi ya de elia kaung ngin ko chi song khan ni bi tama ya so me srouta sa song khan chi ne ma tha cha ma kwa lai to tu wa ta yauk be shi de elisha The child prophet John Dari, a miadi shiden. Druga, a kanji ne and ye konema, I chancha uji de kama. We gan is yapima chin needed it. We gan is yapima, not ruba lo mulets or chin. Eli shega toto mohobu, a knee got the canal, the kia, Elia babiole, piano, piano, no, the anti mugani piano, ma piano coda no ma tacha makwa lime, hallelujah. Piano, ma piano coda no ma name. Oh, Prophet Chantari Garo, hey Elisha, Dine Narosiago, not Nijiani, Quayuromesura, Tila, Tide, Tide, throw, we gani vechi. We got cheated to the Bama Maja. A ni and Namashido, Elisha,
สังฆะตัวตัวก้องตัวอาจารย์เนี่ยอเมริกันยังเยอะสิโตพยายามสิฮาเลลูยาฮาเลลูยาพยายามที่จะมาเราด้วยนี่กูมองน้องมาอายุสิได้ด้วยท่าตัวอาจารย์สิอะดีเล่าไปมาหูอเมริกันจะสิได้ตัวเช็คกับบาลเลสุรต้องตัดสังฆะตัวนั้นลงทับสิพยายามเนี่ยปัตตาตัวอาจารย์มากูรออันนี้นี่ลีมาเป็นนี่ไหมฮาเลลูยาฮาเลลูยาฮาเลลูยา ฮาเลลูยาฮาเลลูยาฮาเลลูยานกบัตโตเนปัตตาลาบิสุยเลปอบิมาติชินเนฮาเลลูยาโนอัตโนมาสุยเลปปาลีบัมบาปาเบเนพยาธิคินนายงานอตัวงาเบเนียมาปาวยามเลดาวจ้าจ้าพยาจ้าจ้าฮาเลลูยาอัตโนมาโกโยเซบันนิมโยปิมาปาเวนปิมาเอ็งโยนัยไซปิโอเชนคันโนเตปิมยาพิบุอิจิเดเอ็งโยนัยไซปิโอเชนคันโนเตปิมสระอัตโนเรมาอเมตัวเนจิมชิดเดฮาเลลูยา ฮาเลลูยาพยาธิคินีทูตัวตุ้มยากูอะตัวมาพิวเวปเปตโตมามันเนบูฮาเลลูยาพยาธิคินะปัตตาโตนิยาเรมาอันนีนามากูรอโนกปัตโตไลอันนีนามาฮาเลลูยาฮาเลลูยาชิมอนเชนโกกวยเชนเทมาเลจมารุจิชิมอนเยโกกวยเชนเนจมารุโลนี่เลยเนาะจมาดิชิมอนกูเชนโกกวยเจงูอะเจงเจงจมาเตนันเปเรบาเจ้าเลยชิมอนเชนโกกวยเจียนจมาเย บอกว่าตัดสั่งลงด้วยกางจีเมงลับเสร็จนั่นลงตาอัจฉริยะเนี่ยทาวรพยาโกโกกวยชิมวันเนี่ยเชิงได้มาจะมาตัดเชิงสูเลยเชิงได้มาจะมาอัตมาเก้ามูแต่เป็นแม่พยาธิคิงานนั่นลงตาโกจีโตพยาบเสร็จเนาะแต่เป็นแม่ worship อุสานเนี่ยดูดิอัตมามีอัตมาเก้าเนี่ยดูดิพยาธิคิงมีอาสวามวยทุบไปบุษตองบาร์เลยบาลูสอดเตียวว่าอัตมาเนี่ย worship เต็มเลยเปียดเด็ดสุดเลย เนาะดาวิกาจวนเชนเนี่ยมิวสิชันเขาทำอะไรพยานในงานออกมาจมารุจวนเชนโบเลลูราบ่ไม่ใช่เนาะตรงบ่แต่แม่กูแท้ตัวพี่มาไปแต่เชนสีได้ลูเรียสีไลน์อ๋อตู้เชนเบลูจมารุเพย์บิดาพูเลยยี่จีเลยแต่แม่เพย์บิไลน์เราเบย์ยาวตัวเราโมพยานนักตันนี่ยามาพยานปูบิดาพี่เลยฮาเลลูยาเอเมนสุดอ่ะชิมอนกูเกจเนี่ยมาจมารุก็ตัดเชนโซยงตัดตลบเบ ข้างซ้ายตัวสีอ่ะซีซีมาซาเตวูเรตเช่นสูรงเบอเอามาขนาดไหนอ่ะแต่เช่นสูบีมาเว้นใจอ่ะองศาสีเดลีวิญญาณมาชีตะลันนอกจานี่เลยทุกตัวเช่นวันเช่นกู้กวยเช่นสุดาเยสติกงทาดอแต่เช่นยานะพยาอุจมารุสกับพยาลับเสร็จฮาเลลูยาแต่เช่นสูเรกับพยาวอชิบลีรากาอาลองพยาตะเคเนสกับพยาอุสุตองใจอย่างซาตะเพียงจะคู่กูพยาเรกัน ก็ยังกูไปฟรีวอร์ชิปใช่ไหมพยาโกจมารุตั้งเส้นสกับพี่เอาไหมอาชาตัวบาดาสกันเนี่ยพี่เอาไหมกว่าฮาเลลูยาที่สูบีมาพยาอุสกับพี่เอาไหมพยาเนี่ยกูเนี่ยนายเอาเทศิตแก่รู้อันน้ามาชีโตตุเรโกเป็นประตูเวลาเดประตูชัตตัวเดประตูอันนอกจาเดประตูอันเลมยาวเดประตูอันตามมามามุบามามติรบุพยาเนี่ยนายเอาเทศิตรู้ตัวเย่พยาอุชิดจัง แต่เชื่อมีอาบีตั้งเส้นเดียวพอบีอาบีมาพยาธิคิงอะไรชิมุนเชงกูเวจเนี่ยมาจมารุกุปลาวชิจังสกาลาบีอะไรอัตตาโนกุจ้าลาเลยมีอะไรจ้าเลยวอร์ชิปตีพยาธิคิงเนี่ยจมารุอับยันอัลลังชิเชื่อมีตามาไม่ต่อหาเราเพื่อเชื่อมชิดเชตอนิกุมอนมารุพยาเย่เอ็งโดมาลาเร่เชื่อมาทูตคิงเย่อัตตาโนกุจ้าบาซี นาตัวเราที่งาสกัดตั้งงูนาทำมีงานาโก้ไล่เด็ดทัวตัวเราโก้งาตีฮาเลลูยาฮาเลลูยาพยาธิขยับไปมาโนเรมาลาเรคามากูรอบาสกับพี่อมเลยจะคุกรอบพี่อมาฮาเลลูยาวอชิบเฉยมันนั่งลงตาอัจฉริยะเนี่ยชิชิมีตาเนี่ยโกกเวตตาตัวดูดิตะเคเนอันนี้สมานีตัวดูแบบเช่นดาวิมินชิดิมาพิสูงบุตุมยามมาจากก น้องยาวจ้าชิมันตีเอตานเนี่ยตุ้มยามมาจากกูโลชินเนี่ยตัวเต้นเนี่ยตุ้มเลี้ยงกูตับเสียเดที่ได้ชิมเอส่วนดาวิกาลุยออกมาประตูมาปังชิมาโมโหพี่ส่งเนี่ยตัวโมโหจมารุเลยมาพี่ส่งดาวิเมดาวิเออาตาเจ็ดคู่อ่ะพยาธิคิเนี่ยอันเนี้ยอันนี้ส่งมันดีจริงตัวดูเสียเดนั่นเราเด็กันเนี่ยตุ้มชินเนี่ยเลยฮ่าไปมันเราเรียสังกัลยาเปล่ากองเดเลย ไปมันเราเรียมาอาเซียนเนี่ยเรียกคุณยาร์ซีซีเนี่ยจวยว่าจะว่าขันซานี่เรื่องอาณาเนี่ยปีส่งเนี่ยเชื่อมไปยังยาดูเถอะไปมันเราเรียตะกั่วเสียกูเนี่ยตะตอนนั่งลงตาฮะ
ဖျားရှင်နဲ့နီးနီးလေးပဲအသက်ရှင်ခြင်းတော်တတ်တာဖြစ်တယ်ကျမတို့တခါတလေလှုပ်ရှက်လှုပ်ဆောင်ချက်မတော်တဆမာယွန်းကောင်းမာရွှင်မယ်ဒါပေမဲ့နှလုံးသားဒီဖျားသခင်နဲ့နီးကပ်လို့တော်နှလုံးသားအစဉ်ရှိတဲ့အခါမှာဖျားဒီကျမတို့ရဲ့အသက်တာကိုစိတ်နှလုံးတော်နဲ့တွေ့ပြီးမှကျမတို့အသက်တာကိုဖျားသခင်ချီးမြှောက်ပြီးကောင်းချီးပေးတော်ဖျားသခင်ဖြစ်တယ်ဟာလေလုယာ ဟာလေလုယာဒါကြောင့်မြေဆိုင်လာတော့အသက်တာဒီထိုးသခင်အတွက်ကျေနဲ့ရောက်ရဲဆယ်ဆိုတာမရှိဘဲနဲ့အနီးဆုံးအနီးဆုံးမှာအမြဲတမ်းနေခြင်းတော်ယုံကြည်သူများဒီအတီးတီးပြီးမှသူတစ်ပါးအတွက်ကောင်းချီးမင်္ဂလာဖြစ်တယ်ဟာလေလုယာသူရဲ့အွှတ်ဟာသူတစ်ပါးအနာရောဂါငြိမ်းစရာဖို့ဖြစ်တယ်ကျွန်တော်တို့ရဲ့လက်တွေဒီသူတစ်ပါးအနာရောဂါငြိမ်းဖို့ဖြစ်တယ်ဟာလေလုယာဟာလေလုယာဖျားရှင်နာမတော်
Along the girl Payaya, no go badogu, sang up there, bit of payout to get chitta, so that do they come up Yashin, Jesu, to where Chimuan Bare. Payata can yell sit and was salad on Pubasi. That don't take any tomati, a chocolate don't check. A mere and Saint Lando at the daddy. Loga at Drum Hope in it, Logan at Dita Navy. No go badogu, will you be my no go badog than a tashin or at the da, Lulu, Titi da. Hallelujah. Amen. No, Lugo goes as a chum machine at Tower up Payati than in Naya goes as a chump chitelo. Nalon tan at two Payata can I goes at the door at Daha, a chain than a kama at the day. Pajana, women, and Nibene, and Miera Payana, and Nima Nichine. Hallelujah. No go but also in shes on a pime. Timon go get him and Payata on the loan that you may shame. Not alone, Matinian at the Payata can not a bad chance it or shittle. Go to a shinita dinit to no go to Puba. Manila dine matuba sine. Payana patadaniarima, young jet and tension machine. A tashin tat on the loan daha. A chain than a kama. A titi daughter that shit. Hallelujah. Nijiba ma Payata Marugo Bajan Tale. A titi boot to a tatar up shit. Hallelujah. To a gone at the old Minchin Abbey, at least what the Niavi a chin, no? Gone a love song check at the old Minchin Abbey. Gong in bone, I she don't move, Camido yet, bone over ten shall which mother digging it at the shinchin pipe. Hallelujah. To at the shinchin to cool head to tomorrow, logam at the shinny up today. That's our chitoni go monomamia. Tomorrow a mural sound near Lunesu. Mural sound ya option. Ah, the nine along young lemmes around Hobu. Lu dine sheet on Niama. Payard were at the teaching option. ဖယားနိုင်ငံတော်သည်တိုးပွားကျေပြန့်လာမှာဖြစ်ပါတယ်အယောက်စီတန်းကိုဖယားသခင်ဤအံ့ဩပေးရဆက်လက်အသုံးပြုပါစေဖျားရှင်ကောင်းချီးပေးပါစေအာမင်